မင်းမီးချူလာဘုံရဲ့အစီအစဉ်ကတော့မဲဆောက်ဒေသဆိုလူ9000စာပထမကြော်ထိုးပေးမယ်ကာကွယ်ဆေးထိုးခြင်းကြလားဆိုတော့အလုပ်သမားတွေကြားမှာကတော့စိုးရိမ်မှုတွေကတော့ရှိတယ်ပေါ့နော်ကျွန်တော်ဒီမဲဆောက်မှာကတော့လက်ရှိအာစရင်တည့်ရတလောက်ဆိုရင်တော့ဒါထောင်နဲ့ရှိသွားပြီပေါ့နော်အလုပ်သမားဦးရေသူကထုတ်ပြန်တာကမဲဆောက်တစ်ခုတည်းတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီတက်ခရိုင်တစ်ခုလုံးပေါ့တက်ခရိုင်တစ်ခုလုံးမှဆိုရင်မဲဆောက်ပါမယ်အမဲလမပါမယ်ပြီးဖုတ်ခရနေမြေပေါ့နော်အဲနေမြေဒေတာ3ခုအဓိကပါမယ်ဆိုတော့အဲ3ခုမှဆိုလို့ရှိရင်ကျွန်တော်တရားတလောက်ဆို9000ကျော်လောက်ရှိသွားပြီကူဆက်မှုနှုန်းပေါ့နော်အဓိကကအဓိဆိုင်အောင်လောက်ရောင်လုပ်ငန်းခွင်တွေမှာကူဆက်မှုများတယ်ဒါဆိုလူစုလူဝေးဖြစ်တဲ့နေရာတွေများတာပေါ့နော်ပြီးလို့ရှိရင်တော့ဒီဈေးပေါ့ဈေးတွေဒီအပြင်ကြပန်းအာဒီအလုပ်သမားတန်းရာတွေအဲဒီမှာတွေတော့အများအပြားတော့ကူဆက်မှုတွေရှိကြတယ်ဟုတ်အမဲဆောက်မှာဆက်ရုပ်အများစုတော်တော်များများကျွန်တော်ကြားတဲ့ဟာဆိုရင်လော့ဒေါင်းတွေကျနေရတယ်ဆက်ရုပ်အပြည့်ပြည့်မထွက်ဘူးလို့ဒီမားတွေကိုအဲ့ဒါကလည်းလပိုင်းတော့မဟုတ်ဘူးနှစ်ပိုင်းတော့ပေါက်နေပြီအကိုဗစ်ပထမလိုင်းစတဲ့ဟိုကအဲ့မဲဆောက်တွေမှာဆက်ရုပ်တွေအဲ့လိုတင်းကျပ်နေတဲ့ဂျားတွေရကိုပဲဆက်ရုပ်အများစုကအခုဆိုရင်တုံ့ကွေမမတိကိုဗစ်မမတိကျမကြီးကဟိုဖျားနာတယ်ဖြစ်တယ်ဖြစ်တော့လှုပ်ရှင်နေတဲ့ကဟိုတရိုက်လူတိုင်းပုစည်းကိုကျမကြီးမကောင်းတဲ့လူတော်မှာစစ်ပေးနိုင်တဲ့အခါမရှိဘူးမရှိတော့ဘာဖြစ်လဲဆိုတော့အဲ့လူတွေနေမကောင်းဆိုရင်နေမကောင်းတဲ့လူတွေကိုပဲအခန်းတစ်ခန်းထဲမှာတီးတဲ့အကျူသဘောမျိုးထားလိုက်တယ်။ထားပြီးတော့မှအဲ့လူတွေတက်တာလားမတက်တာလားဆိုတာ14ရက်သူမုံ17ရက်စောက်ကြည့်တယ်။စောက်ကြည့်ပြီးနေပြန်ကောင်းမှအလုပ်ပြန်ဆင်းလို့ရမျိုးလုပ်တယ်။စက်ရုံအများစုမှဆိုရင်တော့မှဟိုကတော့ဟိုဒီအားနဲ့ပတ်သက်လို့လော့ထောင်းသဘောမျိုးပဲချလိုက်တာပဲရှိတယ်။ဟိုအပြင်ဘယ်လိုခေါ်မလဲစာဝတ်နေရေးတွေနောက်ကျမကြီးရဆောက်မှုတွေကိုတော့အားနေတယ်ပေါ့နော်။အဲ့ဒါရောတွေ့ရတယ်။အလုပ်ရုံနေတဲမှာဖွင့်လှစ်ထားတဲ့ကျူစင်တာတွေဆိုတာကလည်းအာဘယ်လိုပြောရမလဲတန့်ရှင်းမှုမရှိတဲ့အပိုင်းတွေလည်းရှိတာပေါ့နော်ဆိုတော့အလုပ်သမားတွေတော်တော်အများကြီးခက်ခဲကြုံရတယ်ပြင်ပထွက်လို့မရဘူးပြင်ပလူတွေနဲ့အဆက်အသွယ်လုပ်လို့မရဘူးဘယ်မှသွားလို့မရဘူးစားရေးတောက်ရေးတော့ကတော့ဆက်ရုံထဲမှာရှိနေတဲ့အာဈေးဆိုင်တွေအာပြီးတော့ဒီလိုပေါ့ဒီအာနည်းနည်းဟိုနေရာရပြီးသားသူတွေကပဲဟိုအပြင်ပနဲ့ချိန်ပြီးတော့ဝယ်ပေးချမ်းပေးတာမျိုးရှိတယ်ပြီးရင်တော့အပြင်ကနေသွားရောက်လူဒန်းတဲ့သူတွေရှိတယ်ပေါ့နော်ကျတော့အဲ့ဒါမျိုးတွေပဲကြုံနေရတယ်ပေါ့နော်အလုပ်သမားတွေကတော့တော်တော်ခက်ခဲရှိနေတယ်အလုပ်ရှင်တွေကိုယ်တိုင်ကလည်းပြောထားတယ်သူတို့တတိယမလုပ်ဆောင်ပြီးနိုင်ပေါ့နော်သေဆုံးမှုရှင်တွေကတော့ကျွန်တော်တို့အဲ့လိုမျိုးအတီးကြတော့သူတို့ကသတင်းထုတ်ပြန်တာတော့မရှိဘူးပေါ့နော်ဒါပေမဲ့တပတ်လောက်အတွင်းမှာဒီမဲ့ဆက်ယုံ2ယုံ3ယုံလောက်ကနေပြီးတော့ကျွန်တော်တို့သတင်းကြတာကဟိုလောက်ရှိပြီးဆက်ဦးဝင်းကျင်လောက်ရှိတယ်ဒီရွှေပြောင်းအလုပ်သမားတွေထဲကပဲသေဆုံးမှုဖြစ်တာလေမဲဆောက်မှာကာကွယ်ဆေးထိုးနှံမှုဆိုတာမဲဆောက်ကထိုင်းနိုင်ငံမှာရှိတဲ့မြန်မာရွှေပြောင်းလူသားဥယျာဉ်လက်ရှိအပြင်မြန်မာနှစ်သိန်းကျော်ရှိပြီးမြန်မာအများဆုံးဒေသတစ်ခုဖြစ်တယ်မဲဆောက်မှာကာကွယ်ဆေးထိုးတာဩဂုတ်လ18ရက်နေ့ဆိုတော့မဲဆောက်ကအများကြီးနှောက်ကြထိုင်းနိုင်ငံရဲ့အလဲပိုင်းဖြစ်တဲ့ဒီဘန်ကောက်နဲ့ပတ်ဝန်းကျင်ဒေသတွေမှာဆိုရင်ဒုတိယကြိမ်တော့ထိုးနေပြီဒီစီဇန်ဖြစ်ဒီလောက်ထိုင်းပြည်မှာဘာဂျီယာလောင်ကွင်းရဲ့ညမတော်မင်းသမီးချူလာဘုံကနေကမကရပြမင်းကြီးချူလာပေါ်ကထိုင်းဆိုးရွားကိုကိုစားပြုပြီးတော့စေစော်တိုက်စွန်းသူပေါ့ဖက်ဆလစ်တာပေါ့ပြီးတော့မဲဆောက်ဒေသမှာရှိတဲ့လုပ်ငန်းရှင်တွေကနေပြီးတိုင်ဝိုင်းပြီးလူတန်းကြတာမင်းကြီးချူလာပေါ်ရဲ့အစီအစဉ်ကတော့မဲဆောက်ဒေသဆိုလူ9000စာပထမကြော်ထိုးပေးမယ်ဆိုရရင်တော့မဲဆောက်ကမြန်မာအများဆုံးရှိတဲ့ဒေသဖြစ်ပေမဲ့စာရဲစာတန်းအထောက်ထားမဲ့တွေအများဆုံးနေထိုင်ရာဒေသဖြစ်တဲ့အတွက်ကိုဗစ်ကဝယ်စည်းထောက်တာအများကြီးနှောက်ကြတော့ထောက်တာရှိတဲ့အလုပ်သမားတွေကိုတော့ဦးစားပေးပြီးတော့သူတို့ထိုးသွားပေးမယ်အာကျွန်တော်တို့ဒီလက်မှတ်ထောက်ထားတွေမှာကမျိုးစားတွေတော့မျိုးမျိုးရှိရပါတော့ CI ကင်ထားတဲ့အလုပ်သမားတွေရှိသလို Passport G ကင်ထားတဲ့အလုပ်သမားတွေရှိတယ်ဇာတိမှာကအာဒီကျန်းမာရေးအမခံဝယ်ယူထားတဲ့အလုပ်သမားတွေအနေနဲ့ဆိုရင်တော့ဒါကသူတို့ဦးစားပေးထိုးမဲ့ဆင့်နေမှာပါတယ်ပြီးတော့ကုန်ကြစိတ်ဝန်ဆောင်မှုပေးစရာမလိုဘူးပေါ့နော်အာဒါပေမဲ့ခုနကလိုမျိုးအာဘာထောက်ထားမှမရှိတဲ့အလုပ်သမားတွေအတွက်လည်းသူတို့ကတော့အာပြန်ပြီးတော့စဉ်းစားထားတဲ့အပိုင်းတွေတော့ရှိတယ်လို့တော့ပြောတယ်သူပေမဲ့မချပြလာသေးဘူးအာဆိုတော့ပြီးတော့အခုလက်ရှိကျမတို့ကြားနေရတာဆိုရင်အာဆက်ရုံလောက်ရုံနေတဲ့မှာလှုပ်ရှင်တွေကအလုပ်သမားတွေကိုစီးင်းကောက်တယ်ကောက်ပြီးလို့ရှင်ဒီကိုဗစ်ကာကွယ်ဆေးကိုထိုးရမယ်ထိုးတဲ့အခါမှာနှစ်ကြိမ်ထိုးရမယ်ပေါ့နော်တစ်ကြိမ်မှာအာတစ်ကြိမ်မှာဘတ်တစ်ထောင်နှုန်းနဲ့နှစ်ကြိမ်ဆိုရင်ဘတ်2000လုံးကုန်ကြမယ်အဲ့ကုန်ကြငွေကိုလည်းဒီအလုပ်သမားတွေရှိကပဲပြန်လည်ဖြတ်ယူမယ်ဆိုတဲ့သတင်းတွေကတော့ထွက်နေတယ်မဆောက်ဈေးရုံကြီးကလည်းပြောထားတာကအတန်းနိုင်ဆုံးတော့ဟိုအားလုံးကိုဟိုထိရောက်အောင်ပေါ့နော်အားလုံးကိုကပါဖြစ်အောင်တော့ထိုးပေးမယ်လို့တော့ပြောတယ်ဒါပေမဲ့သူတို့ပြောလာတဲ့အထဲမှာတော့ဒီအထောက်ထားလက်မှတ်ထောက်ထားပြည်စုံတဲ့သူတွေကိုပဲဦးစားပေးထိုးသွားအောင်မဲ့အစီအစဉ်ရှိတယ်ပေါ့နော်ဟုတ်လားလုပ်သမားတွေကတရားဝင် passport တွေ CI တွေလုပ်ဖို့ကြတော့
ကိုအခကျင်းဝေကိုညာသိမ့်မှုများတဲ့အပြင်လောကကရတဲ့လမ်းကြောင်းတွေကခက်ခဲတယ်နောက်ပြီးတော့ဒီကြားထဲမှာမှာငွေလင်ငန်ထိတာတွေနောက်ပွဲစားတွေကနေပြီးတော့ဟိုစားမတန်းကြီးကောက်တာတွေနဲ့ကျွန်တော်ကတော့လုံးစီးပီးသားလူတော်မှဟိုလက်မှတ်တက်လိုက်တာမျိုးတွေနောက်ပြီးတော့လက်မှတ်တက်တာထမတူတော့တာမျိုးတွေကြောင့်ဟိုထောက်ထားမဲကပို့ပြီးတော့များများရှိတယ်ဗျာဒါလည်းမျိုးဟိုလက်မှတ်ရှိတဲ့လူမှာထိုးပေးမယ်ဆ
အဲ့ဒီတရားမွေအထောက်ထားမဲ့အလုသမားတွေအလုသမားခွင့်ရရလူခွင့်ရဖြစ်တယ်ဆိုပြီးတော့ဒီလိုကိုဗစ်ကာကွယ်ဆေးပိုင်းထိုးဖို့အတွက်စဉ်းစားချက်တွေရှိပါမရှိဘူးပုံရှိတယ်အသို့တော်လည်းသူတို့ကတရားမွေအထောက်ထားမဲ့အလုသမားတွေဖြစ်တဲ့အခါကျတော့သူတို့ဘယ်မှာရှိနေတယ်ဘာလုပ်နေလုပ်နေတယ်ဆိုတော့ပေါ်ပြရမှာဖြစ်တဲ့အတွက်သူတို့ထုတ်ရှိုးရမှာဖြစ်တဲ့အတွက်အလုပ်ရှင်တွေကလည်းလူလာလာမရှိဘူးကာကံရှင်အလုသမားကာကံရှင်ထောက်ထားမဲ့အလုသမားတွေကလည်းလူလာမရှိဘူးဆိုလို့ရတဲ့ဘဝထိုင်းဥပဒေရထောက်ထားမဲ့အလုသမားကိုလက်ခံထားတဲ့အလုပ်ရှင်လည်းအပြည့်ရှိတယ်လို့အလုပ်လုပ်နေတဲ့အလုသမားလည်းအပြည့်ရှိတယ်ဒီကတမရေးကော်မတီအနေနဲ့ကြတော့ဒီရှေ့ပြောင်းလူတို့ဖြစ်စေဒီဒီတွင်ရှေ့ပြောင်းလူတို့ပဲဖြစ်ဒုက္ခတဲ့စခန်းမဖြစ်ပါတော့အဲအုပ်စုအတွက်ဒေနေရာကရနိုင်မလဲဆိုတော့ဝိုင်းဝန်းပြီးတော့ဟိုဟိုရလာနိုင်တဲ့တန်းချောင်းဆိုတာကတော့ WHO ဘက်ကနေဝင်လာတာပဲဖြစ်ဖြစ် UNICEF ပဲဖြစ်ဖြစ်ထိုင်းဆွေရပဲဖြစ်ဖြစ်ပိုင်းပြီးတော့ဟိုတိုက်ရိုက်ကိုကတော့ယူလို့မရဘူးလေကောက်ွယ်စေးလို့ပြောတဲ့အခါကျတော့သူတဲ့ယူပို့ဆောင်ရေးလမ်းကြောင်းအစားတော့အာထိုင်းဆွေရရဲ့အစီအစဉ်နဲ့ပဲအကုန်လုံးသွားတာဆိုတော့ထိုင်းဆွေရရဲ့အစီအစဉ်ထဲမှာဒီရှေ့ပြောင်းလူထုတွေအတွက်ကိုဒုက္ခတဲ့စခန်းမှာရှိတဲ့လူလူတွေရွှေပြောင်းလူလူတွေအဲ့တော့ပြည်တွင်းဒုက္ခတွေအတွက်ပေါ့နော်အဲ့လိုမျိုးအခြေအနေတွေအလုံးအလောဒါလိုအပ်မှုတွေရှိနေသေးတယ်အရေးအတွက်အဖြစ်နော်ဒီအချိန်ကာလအဖြစ်လူအုပ်စုတွေရွေးချယ်မှုအဖြစ်နော်ဒါတွေကတော့ဟိုဝိုင်းဝန်းဆွေးနွေးအကြံပေးကြတာတော့ရှိတယ်ပေါ့နော်ဒီတိုက်ရိုက်စေဝါရရှိမှုနဲ့အထောက်အထားမှုကိစ္စကြတော့ဒီထိုင်းကျမ်းမာရေးဌာနရဲ့ဒီထိုင်းနိုင်ငံမှာရှိတဲ့ဒီကုသယောဂထိန်းချုပ်ရေးအဖွဲ့တွေနဲ့ကျေးဇူးပါအဲဟုတ်တယ်လေကျွန်တော်တို့သွားလို့ရမယ်ပေါ့ကာကွယ်ဆေးထိုးခြင်းကြလားဆိုတော့အလုပ်သမားတွေကြာမှာကတော့စိုးရိမ်မှုတွေကတော့ရှိတယ်ပေါ့နော်ရှိတယ်ဆိုတာကအာဒီကာကွယ်ဆေးထိုးမှုနဲ့ပတ်သက်ပြီးတော့ဒီကျမ်းမာရေးဌာနဖွဲ့ကြီးတွေကလည်းသတင်းချက်လက် information တေချာရှင်းပြထားတာမရှိဘူးလိုက်ပြီးတော့ဒီရက်ွက်တွေထဲမှာလည်းတေချာအာဆွေးနွေးထားတာတွေမရှိဘူးပေါ့နော်ဆိုတော့အလုပ်သမားတွေအနေနဲ့ကဒီသူတို့ကြားထားတဲ့အာသတင်းတွေကလဟာလာတွေနဲ့ပတ်သက်ပြီးတော့သူတို့စိုးရိမ်ကြတယ်။ဘာလဲဆိုဒီဆေးရဲ့စိုးကြိုးကောင်းကျိုးတွေရှိတယ်။အဲ့ဒီပုံမှာအသက်သေဆုံးရတဲ့အထီးတွေပါရှိနေတယ်။ပြီးတော့သူတို့ထိုင်းလူမျိုးတွေကိုယ်တိုင်ကိုယ်တော်မှပဲဆေးထိုးရမှာကိုညှင်းဆန့်နေတဲ့အပိုင်းတွေရှိတဲ့အတွက်ကျွန်တော်တို့ဒီမြန်မာလူ့သမားတွေအနေနဲ့ကတော့ဟိုထိုးရမှာကိုစိုးရိမ်တဲ့အပိုင်းတွေလည်းရှိတယ်။ကျွန်တော်တို့သိရတော့ဆိုရင်အဲ့ဒီအလုပ်သမားဖွဲ့စည်းတွေ CPO တွေ NGO တွေဒါမှမဟုတ်လဲထိုင်းဆိုးရဒင်းထနာပဲဖြစ်ဖြစ်ပေါ့နော်။ဒီကိုဗစ်ရောဂါပုံနဲ့ပတ်သက်လို့တကယ်ထိုးပေးခြင်းတကယ်ထိုးပေးမယ်တကယ်ထိုးပေးတကယ်ထိုးဖို့လိုရတဲ့ဆိုတာကိုလည်းအလုပ်သမားတွေကိုတက်နိုင်များအသိပညာပေးတာမျိုးတွေလုပ်နိုင်လဲဆိုရင်တော့ဘာလို့ထိုးမှုတော့ထိုးမှုတော့ရပါတယ်အလုပ်သမားတွေကဥစ္စာပေါ်လေရှေ့ပြောင်းလူလူလို့ပြောရင်တော့တရားဝင်တရားမဝင်ဆိုတဲ့အပိုင်းနဲ့အထီးတော့ဆွေးနွေးဖို့ကတော့အကန့်အသတ်ရှိမယ်ပေါ့နော်သူရဲ့အလုပ်ရှင်တွေပုံမှန်နဲ့သူထိုးပေးမဲ့ဈေးပမာဏတွေပုံမှန်ပဲမှုတည်ပြီးတော့ဟောဒီအချိန်ကာလတစ်ခုပုံမှန်ဘယ်လောက်အရာကိုင်းနှုံးထိပြည့်မိနိုင်အောင်ဆောင်ရွက်နိုင်မလဲဆိုတော့ကိစ္စကိုတော့ဒီ NGO တွေနဲ့ Red Cross တွေကတော့သူတို့စူးစမ်းနေတာရှိတယ်။အဲ့ဒီပုံမှာတော့ဒီမြို့သားကျန်းမာရေးကော်မတီအနေနဲ့ကတော့ဒါဟိုတစ်ခုလေကို target ထားပြီးတော့ဒီရှေ့ပြောင်းလူထုဆိုပြီးတော့ပဲ target ထားပြီးတော့စဉ်းစားတာတော့မဟုတ်ဘူးပေါ့နော်။ဒီမြန်မာတပြည်လုံးအတိုင်းအတာအတွက်ပဲဖြစ်ဖြစ်တိုင်းလာဒေသတွေအတွက်ပဲဖြစ်ဖြစ်ဒုက္ခသစ္စာမျိုးဖြစ်သက်ဆိုင်ရာဒီကာကွယ်ဆေးထိုးကိစ္စတွေကိုဆောင်ရွက်နေတဲ့အဖွဲ့အစည်းတွေရဲ့အလုပ်ပုံမှာကူညီပံ့ပိုးဟုတ်တယ်နော်လိုအပ်မှုတွေကိုပိုင်းလို့ဆွေးနွေးကြည့်မှုတွေတော့ဆက်လုပ်တော့မှာပေါ့ကိုဗစ်ကာကွယ်ဆေးကိုထိုးနှံခွင့်ရထားတယ်တရားဝင်ထောက်ထားရှိတဲ့အလုပ်သမားတွေစာစံနဲ့အထောက်ထားပြည့်စုံရှိတဲ့လူတွေကမိမိတတိထောက်ခံချက်နဲ့တူထိုးလိုက်ပါပြုတ်ကလာလာမို့လို့ဖာမို့လို့ဘာမှစိတ်ထဲမှာစိုးရင်ကြောက်ကြောက်မှုဖြစ်ပါနဲ့အခွင့်အရေးရှိတော့ကာကွယ်နိုင်လို့ကာကွယ်လိုက်ပါပြောချင်ပါတယ်တစ်ဆက်တည်းမှာပဲပါစုဘာမှအထောက်ထားမရှိကြရရွှေပြောင်းလူသားတွေအတွက်ကတော့စိတ်မကောင်းပါဘူးအထောက်အထားတစ်ခုခုရှိအောင်အမြန်ဆုံးစူးစမ်းဖို့ဆိုတာကမိမိတို့ရောမိမိတို့လုပ်ငန်းရှင်တွေရောတက်ဆိုင်ရောအစိုးရရောထိုင်းအစိုးရတွေမကမြန်မာနိုင်ငံဘက်ကပါဆက်ဆက်ပြီးတော့
Pawan Pata Bio, Tautashi, Ciso Taitung Bibu, Lubare, Lu, Jumio, we knew so Jamal.